Meninya, Shinjang Zakere, Malaysia Lee, Poison Nasetti, Poison the Webche, Jome Uye, BDRM FC, Tinha, Zomintoye, Pina FC, Atino, Shinjang Zatwa, Ketchaware. The Coop Wesima, Nemag Zatman Ulo, where Trey Lucima, Powin La Ketchaware. Jome Uara, a two cheese, Rampiak Zatwa Kepi, Gopan Timuna Chain, Pilon and Kevin Mare. ဇုံမင်းထွန်းကတော့အတည့်ရွယ်ရပဇာအားကြွားပြီးဆိုတာမြင်တွေ့ခဲ့ရပါတယ်ပွဲကစားချိန်36မိနစ်မှာဇုံမင်းဦးရဲ့တက်ကံဘောပေးဖို့မှုမှတ်သင့်ပြန်ဖက်နောက်ခံလူနဲ့တိပ်ပြီးဘောလုံးလမ်းကြောင်းပြောင်းဂိုးဝင်သွားခဲ့ပါတယ်ပြီးနေတဲ့ဟာ ဝဲကစားချင်း63မိနစ်မှာဇုံမင်းထွန်းကပြိုင်ဖက်ကစားတမကိုပြည်တန်ကျူးလွန်ခဲ့တာကြောင့်အဝါကပြတ်တက်ခံလိုက်ရပါတယ်ဝဲကစားချင်း83မိနစ်မှာဇုံမင်းဦးရဲ့တက်ကံပေးဖို့မှုကိုအတင်းဖို့ကလက်လက်ပပကောင်တိုက်တွင်းယူပြီးဒုတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပါတယ်အဲ့နောက်ဇုံမင်းဦးဟာ၎င်းရဲ့ signature ဖြစ်တဲ့အဝေးကန့်ချက်ဖြစ်ကိုရရှိရန်ကြိုးစားခဲ့ပါသေးတယ်ပွဲပြီးမှတော့ဇုံမင်းဦးရဲ့ PDRN FC အတင်းဟာဇုံမင်းထွန်းရဲ့ PNFC အတင်းကို3-0ရှေ့ဖြင့်အနိုင်ရရှိသွားခဲ့ပါတယ်ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်